အားလုံးမင်္ဂလာပါကျွန်တော်မှန်တော်ဆိုပါဒီနေ့မှာတော့အခုလိုမျိုး 3D printer နဲ့ထုတ်ထားတဲ့augmented reality နည်းပညာကိုဒီကျူလေးတွေကိုသုံးလို့ရတဲ့အကြောင်းလေးကိုဝေမျှသွားကြပါတယ်ဒီကျူလေးတွေကတော့ကိုယ့်ရဲ့သားသမီးတွေကိုမိဘတစ်ယောက်အနေနဲ့ဖြစ်ဖြစ်ကိုယ့်ရဲ့တပည့်ကိုဆရာတစ်ယောက်အနေနဲ့ဖြစ်ဖြစ်သင်ကြားရေးမှာအသုံးပြုလို့ရသွားမယ်augmented reality နည်းပညာသုံးတဲ့ကျူလေးဖြစ်ပါတယ်ကျွန်တော်ကလည်း augmented reality နဲ့ virtual reality ဆိုတဲ့နည်းပညာလေးအကြောင်းလေးကိုအကြမ်းပြောပြသွားပြီးဖြစ်ပါတယ်ဒါပေမဲ့ဒီ 3D printing ကိုအသုံးပြုပြီးတော့မှ augmented reality နဲ့ပေါင်းစပ်တဲ့ဟာတော့မစင်စားမိပဲနဲ့ဒါလေးကိုဒီ Smart Education ဆိုတဲ့ website ကနေမှဒီကျူလေးကိုအသုံးပြုတဲ့ဟာလေးတွေ့လို့အခု vlog လေးကိုပြုလုပ်ရခြင်းဖြစ်ပါတယ်အခုဒီမှာဆိုရင်ဒီကျူလေးကတော့ဒီဘက်ကတော့ 75% ရှိတဲ့အရွယ် skin နဲ့လောက်ထားတဲ့ထုတ်ထားတဲ့ကျူလေးဖြစ်ပါတယ်ဒီဘက်ကတော့50% အရွယ်နဲ့လောက်ထားတဲ့ကျူ print ထုတ်ထားတဲ့ကျူလေးဖြစ်ပါတယ်ဒီကျူလေးတွေကိုသူ့ရဲ့ website မှာဝယ်မယ်ဆိုရင်ဒေါ်လာအစိတ်ပေးရမှာဖြစ်ပါတယ်ဒီဒေါ်လာအစိတ်နဲ့ဝယ်ပြီးဒီကျူလေးရောက်ပြီဆိုမှသူ့ရဲ့ application ထဲမှာဒီကျူကို scan ဖတ်ပြီးတော့မှသင်ကြားတဲ့ object တွေကိုလက်နဲ့ကင်တွယ်ပြီးတော့ကြည့်ရှုရတဲ့ကဲ့သို့ဖြစ်အောင်လုပ်ထားတဲ့နည်းပညာဖြစ်ပါတယ်ဒီအတွက်ဒီနည်းပညာကတော့အရန်ကိုမိုက်တယ်လို့ပြောလို့ရပါတယ်အဲ့တော့ဒီကျူကိုဝယ်မယ်ဆိုရင်ဒီရောက်ဆိုစောင်းလဲစောင်းရမယ်ပတ်စံလည်းအများကြီးကြာသွားမှာဖြစ်တဲ့အတွက်ဒီ file လေးကိုonline မှာသူကတော့မ share ဘူးတခြားဒီတပ်ပါတီတယောက်ကနေ share ထားတဲ့အတွက်ဒီကောင်လေးကို print ထုတ်ပြီးတော့မှမတူညီတဲ့အရာအဖြူနဲ့အမဲချဲလိုက်ပြီးဆိုတော့လည်းသူ့ရဲ့ software နဲ့ဒီကောင်ကိုသူ့ရဲ့ကျူတိုင်းပဲသူ official ထုတ်တဲ့ကျူတိုင်းပဲမှတ်သွားပြီးတော့အလုပ်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ augmented reality နည်းပညာကိုသုံးပြီးတော့မှပညာရေးမှာသင်ကြားတဲ့နေရာမှာသုံးသလိုဒီနည်းပညာကိုပဲသုံးပြီးတော့စီးပွားရှာတယ်လည်းပြောလို့ရပါတယ်သူ့ရဲ့ website တစ်ခုလုံးမှာဝင်ကြည့်ရဆိုရင်သူ့ရဲ့ virtual classroom ဒီနည်းပညာသုံးထားတဲ့ classroom ကြီးမှာတစ်ချောင်းလုံးစာအနေနဲ့ unlimited access ကျောင်းသားတွေအများကြီးကနေပြီးတော့ဒီနည်းပညာသုံးပြီးတော့တစ်ချောင်းလုံးစာဆိုရင်တစ်နှစ်ကိုဒေါ်လာ$9,900ပေးရမှာဖြစ်ပါတယ်အဲဒီ$9,900 package မှာအခုလိုမျိုးကျွန်တော်အခု 3D printer နဲ့ထုတ်ထားတယ်လို့မျိုးသူတို့ official ထုတ်ထားတဲ့ကျူပေါင်း90ပါမယ်တကယ်လို့အဲ့လောက်ကြီးလည်းမသုံးချင်ဘူးဆိုရင်တော့အကြောင်းသားအယောက်30အကျမ်းမြင့်တော့ဒီစာသင်ခန်းတစ်ခန်းစာအရေးအတွက်စာအတွက်နဲ့ augmented reality ကျူ30စာပါတဲ့ package ကတော့တစ်နှစ်စာအတွက်ဆိုရင်ဒေါ်လာ$2,800ပေးသွင်းပြီးတော့သူ့ရဲ့ virtual classroom တစ်ခုလုံးငှားပြီးတော့ဝယ်ပြီးတော့သုံးလို့ရအောင်လဲလုပ်ထားပါသေးတယ်ပြောမယ်ဆိုရင်တော့တော်တော်လေးဈေးကြီးတဲ့ပမာဏဖြစ်ပါတယ်ဒီကျူလေးကတော့အခုဒီကျူလေးကိုကျွန်တော် Dr.Mac ကနေဝယ်လိုက်ပြီးဆိုတာနဲ့တော့ကိုယ့်ရဲ့ application နဲ့သူ့ရဲ့သတ်မှတ်ထားတဲ့ item တော်တော်များများကိုတော့ကြည့်ရှုလို့ရမှာဖြစ်ပါတယ် Smart AR ကျူနဲ့အသုံးပြုတဲ့ application ကတော့ Object Viewer Explorer နဲ့ Hologlobe ဆိုပြီးတော့ဒီ application 3ခုရှိပါတယ်ဒီ application ထဲမှာရှိတဲ့ object တွေကိုဒီကျူကို scan ဖတ်ပြီးတော့မှသင်ကြားရေးမှာသုံးသွားမှာဖြစ်ပါတယ် AR ကျူ application နဲ့scan ဖတ်တဲ့ချိန်ကျရင်server တွေကနေသူ့ရဲ့ data လေးနည်းနည်းလေး download ဆိုတာလေးစောင့်ဖို့လိုပါတယ်ပြီးပြီဆိုတာနဲ့တော့ဒါသူ scan ဖတ်ထားတဲ့ data AR ကျူထဲမှာဝင်ပြီးတော့သင်ကြားမဲ့ object ကိုအခုလိုပဲကြည့်လို့ရဖြစ်ပါတယ်တချို့ model တွေမှာဆိုရင်ဒီလိုမျိုးကြည့်တဲ့အချိန်မှာ separation ပုံစံမျိုးနဲ့ခွဲပြီးတော့ကြည့်နေတယ်ဆိုတော့ကြည့်လို့ရပါတယ်လို့ခွဲပြီးတော့မှကျွန်တော်ဒီမှာလက်နဲ့ကန်လိုက်ပါမယ်ဒါဆိုရင်ကဘာမြေမှာရှိတဲ့ကဘာမြေကြီးလွှာတွေက layer တွေကိုသူကကြည့်လို့ရနေမှာဖြစ်ပါတယ် separation လေးပြန်ပြီးတော့ရှင်းလိုက်ပါမယ်အဲ့ဒါဆိုရင်လည်းဒီမှာသူဆက်ပြီးတော့ကြည့်လို့ရပြီးတော့ဒီမှာ label လေးပါပါတယ် label လေးတွေကိုလက်နဲ့ထောက်ပြီးတော့တချို့ label တွေမှာတော့သူကနောက်ထပ်အကျယ်ချဲ့တာပါဒီမှာတော့မပါတော့ဘူးပါတဲ့ကောင်တွေဆိုတော့ထပ်ပြီးတော့အသေးသေးကြည့်လို့ရမှာဖြစ်ပါတယ်ဒီ model ကတော့လက်ရှိကဘာလုံးမှာရှိတဲ့မြေကြောဆက်ကြောင်းတွေဖြစ်ပါတယ်တနည်းအားဖြင့်တော့ငလျင်ကြောတွေရှိတဲ့နေရာတွေဖြစ်ပါတယ်အခုတူရကီမှာလှုပ်သွားတဲ့ငလျင်ဆိုလဲတူရကီနိုင်ငံဒီငလျင်ကြောပေါ်မှာရှိတဲ့နေရာမှာရှိနေလို့အခုလိုပြင်းထန်လှုပ်တဲ့ချိန်ကျတော့လူတွေအများကြီးသေဆုံးပြီးတော့အဆောက်အဦအများကြီးပျက်စီးတာဖြစ်ပါတယ်ဒါမျိုးဆိုရင်လည်းဒီ model လေးကိုသင်ကြားလိုက်ခြင်းအပြင်ပြပြီးသင်ကြားခြင်းအပြင်ထိထိရောက်ရောက်သုံးလို့ရမှာဖြစ်ပါတယ်ဒီ model လေးကတော့လူရဲ့နားရဲ့ anatomy ဖြစ်ပါတယ်လူရဲ့နားရဲ့အတွင်းပိုင်းရောအပြင်ပိုင်းရောတခါတည်းတောက်လျှောက် section ပုံစံမျိုးနဲ့ပြထားတာဖြစ်ပါတယ်ဒီမှာဆို level လေးတွေပါတယ် level လေးတွေကိုထိပြီးတော့မှသူ့ရဲ့ခေါင်းစဉ်ထဲမှာရှိတဲ့
ပစ္စည်းတစ်ခုချင်းစီရဲ့အသေးစိတ်ကိုပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ model ကတော့ဒါဆေးကြောင်းသားတွေမှာမဟုတ်ဘူးအလဲတန်းအဆင့်မှာဆိုရင်လည်းကိုယ့်ရဲ့နားနဲ့ပတ်သက်တဲ့သင်ကြားတဲ့ chapter တွေမှာဆိုရင်လည်းဒီ model ပုံစံလေးကိုအသုံးပြုပြီးတော့မှကွင်းကွင်းမြင်အောင်ပြလို့ရမှာဖြစ်ပါတယ်ဒီ model ကတော့လက်ရှိ satellite တွေတင်လိုက်ပြီဆိုရင်ကဘာကို satellite တွေကဘယ်လိုပတ်လဲဆိုတဲ့ပုံစံလေးကိုသရုပ်ပြတဲ့ model လေးဖြစ်ပါတယ်ကဘာကောင်းကင်ထဲမှာဒီလိုဂျိုရူတွေရှိတယ်ဂျိုရူတွေကကဘာကြီးကိုဒီလိုမျိုးပတ်နေတယ်ဆိုတာကိုကွင်းကွင်းမြင်သွားစေပါတယ်ဒီ model လေးကတော့ဒီ model လေးကတော့မီးတောင်တွေအကြောင်းကိုသင်ကြားတဲ့အချိန်မှာသုံးလို့ရမယ့် model လေးဖြစ်ပါတယ်မီးတောင်တစ်ခုရဲ့သူ့ရဲ့အတွင်းပိုင်း structure တွေကိုလည်းlabel တွေထိုးပြီးတော့ပြထားတာဖြစ်ပါတယ်ဒီလိုမျိုး model တွေမှာနောက်ထပ်ထူးခြားချက်ကဘာလဲဆိုတော့ဒီမတူညီတဲ့မျက်နှာပြင်လိုက်ကိုမှကိုကဒီအောင်ရှင်းပြီးကြည့်နေတယ်ဆိုရင်ဒီဘေးမှာရှိတဲ့ stamp ဆိုတဲ့ခါလေးနှိပ်ပြီးတော့မျက်နှာပြင်လိုက်ကိုမှပြန်ပြီးတော့မတူညီတဲ့မျက်နှာပြင်လိုက်ကိုပြန်ပြီးတော့တစ်ခါနဲ့တစ်ပြိုင်နဲ့ကြည့်နေတယ်ဆိုဒီ stamp clock ကိုနှိပ်ပြီးတော့မှမတူညီတဲ့ view တွေကိုပြန်ပြီးတော့ရှင်းကြည့်လို့ရမှာဖြစ်ပါတယ်အဲ့အတွက်ကျူးတစ်ခုလည်းရှိတော့လေ model တွေကိုအခုလိုမျိုးရှင်းပြီးတော့ကြည့်မယ်ဆိုရင်လည်းမတူညီတဲ့မျက်နှာပြင်လိုက်ကြည့်မယ်ဆိုတော့ကြည့်လို့ရမှာဖြစ်ပါတယ်ဒါဆိုရင်တော့နေဖွဲ့စည်းရဲ့မှာရှိတဲ့ဂျိုတွေပတ်နေတာကို 3D ပုံစံမျိုးနဲ့ကိုယ့်လက်ထဲမှာနေဖွဲ့စည်းတစ်ခုလုံးကင်ကြည့်တဲ့ view နဲ့ကြည့်လို့ရမှာဖြစ်ပါတယ်သူကအောက်တွေလည်းကြည့်လို့ရတယ်အပေါ်လည်းကြည့်လို့ရပါတယ်ဘေးဘက်လည်းလိုမျိုးလှည့်ပြီးတော့လက်နဲ့ကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့သင်ကြားရေးမှာဆိုရင်လည်းတကယ်ကိုသင်ကြားတဲ့အချိန်မှာလက်တွေ့မြင်ရတဲ့ပုံစံဖြစ်တဲ့အတွက်အရန်ကိုထိရောက်ပါတယ်ဒီကျုမှာလည်းသူကအသေးရှိတယ်အကြီးရှိတယ် size တွေ scale တွေချုပ်ပြီးတော့လုပ်လို့ရပါတယ်ခုနကတရုပ်ပြသွားတာ50ရာခိုင်နှုန်း scale နဲ့ထုတ်ထားပြီးတော့ဒီအခုကင်ထားတဲ့အကြီးကတော့ 75% scale နဲ့ထုတ်ထားတဲ့ကျုဖြစ်ပါတယ်လောက်ဆိုရင်တော့သူများနိုင်ငံတွေမှာလည်းဒီလိုမျိုးနိပညာအသုံးပြုပြီးတော့မှဒီလိုမျိုးသင်ကြားရဲ့အချိန်မှာသင်ကြားတဲ့ပုံစံလေးပြောင်းသွားတာဖြစ်တဲ့အတွက်တုံတိုင်ရောမှာလက်တွေ့ 3D ပုံစံမျိုးကိုယ်တိုင်ကသင်ကြားမဲ့ object ကိုကြည့်ရှုနေရတဲ့ကဲတော့မြင်ရတဲ့ပုံစံမျိုးသင်ကြားရတာဖြစ်တဲ့အတွက်သင်ကြားမှုပို့ပြီးတော့ထိရောက်မှာဖြစ်ပါတယ်ဒီလိုမျိုးကျူလေးတွေကိုကျွန်တော်ဒေါက်တာမက်မှာမှာယူခြင်းနဲ့ဆိုလဲမှာယူလို့ရပါတယ်မှာယူပြီးဆိုရင်ကိုယ့်ရဲ့ဖုန်းဘယ်ဖုန်းမဆိုဒီ application တွေထည့်လို့ရတဲ့ version ရှိတဲ့ OS ရှိတဲ့version ရှိတဲ့ဖုန်းတွေကိုအသုံးပြုမယ်ဆိုရင်တော့အခုကျွန်တော်သရုပ်ပြသွားသလိုမျိုးသုံးလို့ရတော့မှာဖြစ်ပါတယ်အခုလိုကျွန်တော်နေပြန်ပတ်သက်တဲ့ video တွေကြိုင်တဲ့ဆိုရင် Dr.Mac YouTube channel ကို subscribe ပြုလုပ်ပေးထားပါDr.Mac Mandalay ကိုဝင်ရောက်ရွေးပြီးတော့အခုလိုမျိုးကျွန်တော်ကနေတင်ထားတဲ့နေပြန်နဲ့ပတ်သက်တဲ့ sound bar တွေရောကျွန်တော် Dr.Mac ကရောင်းချတဲ့ product တွေရောဝင်ရောက်ရွေးပြီးတော့အားပေးလို့ရအောင်ဖြစ်ပါတယ်Dr.Mac Android နဲ့ iOS application တွေကိုလည်းဆွဲထားမယ်ဆိုရင်လည်းအခုလို website က data တွေကိုကြည့်သိခဲ့သူလည်းအချိန်တစ်ပြေးညီကိုကြည့်လို့ရမှာဖြစ်ပါတယ်Dr.Mac ကရောင်းချတဲ့ product တွေရဲ့update price တွေနဲ့ store ရှိမရှိတွေကိုလည်းတခါတည်းဒီ website မှာပြပေးမှာဖြစ်ပါတယ်ကြည့်ရှုပေးတဲ့အားလုံးကျေးဇူးတင်ပါတယ်